ဆိုတော့2025မှာကျွန်တော်တို့စတင်လေ့လာတဲ့အတက်ပညာ5ခုလို့ပြောလို့ရှိရင်ကျွန်တော်တို့ဘာတွေပါမလဲဆိုရင်နံပါတ်1က programming နဲ့ ID ဖြစ်ပါတယ်ဆိုတော့ programming နဲ့ ID ကကျွန်တော်တို့ဘယ်နေရာမှာနေအလုပ်ရနိုင်တယ်ဆိုတော့ကျွန်တော်တို့အခုအခြားနိုင်ငံကိုကျွန်တော်တို့အလုပ်ထွက်လုပ်တဲ့အခါမှာအထူးသဖြင့်လူငယ်ပိုင်းတွေပေါ့နော်ဆိုတော့အခြားနိုင်ငံကိုအလုပ်ထွက်လုပ်တဲ့အခါမှာအများစုကျွန်တော်တို့အခက်အခဲကြုံရတာကကျွန်တော် language barrier ပေါ့နော်ဆိုတော့ထားတော့ English လို့ပြောတဲ့နိုင်ငံမဟုတ်ဘူးဆိုလို့ရှိရင်သူတို့နိုင်ငံရဲ့ဘာသာစကားကိုမတက်တဲ့အခါကြလို့ရှိရင်အခက်အခဲကြုံရနိုင်တယ်အဲ့တော့ programming နဲ့ idea ကျတော့အဲ့ဘာသာစကားအခက်အခဲကိုနည်းနည်းလေးညော့သွားစေတယ်ပေါ့ဘာလို့လဲဆိုတော့ကိုကကုတ်ရေးတဲ့အခါကျတော့ဒီကုတ်ကကျွန်တော် Python ကိုတက်ထားတယ်ဆိုလို့ရှိရင်ကျွန်တော် Python နဲ့ရေးရတဲ့ကုတ်ကတကဘာလုံးမှာဘယ်နေရာရောက်အခြေခံအဖြစ်အကုန်တူပဲနော်ဒီနိုင်ငံမှာဒီလိုပုံစံမျိုးလေးသုံးမယ်ဟိုနိုင်ငံမှာဟိုလိုပုံစံမျိုးလေးသုံးမယ်ဆိုတဲ့အသေးအဖွဲဝါခြားမှုလောက်ပဲရှိပြီးတော့ကြံ့တာအတူတူပဲဖြစ်တဲ့အတွက်ကြောင့်မို့လို့ခဏပြောလို့ language barrier မှာကျွန်တော်တို့ customer service အလုပ်တွေကျွန်တော်တို့ဒီလူတွေနဲ့ပြောဆိုဆက်ဆံရတဲ့အလုပ်တွေလောက်ကျွန်တော်မစိုးတော့အဲ့တော့အလုပ်ရဖို့ chance ကပိုများတယ်ပြီးတော့ ID နဲ့ပတ်သက်တဲ့ programming နဲ့ပတ်သက်တဲ့ level တွေမှာအမြဲတမ်းနှိပါလောက်လိုအပ်တယ်ခက်ခဲတဲ့ဘာသာရပ်တွေဖြစ်တဲ့အတွက်ကြောင့်မလို့လူလိုတယ်ခက်ခဲတဲ့နယ်ပယ်ဖြစ်တဲ့အတွက်ကြောင့်မလို့လူလိုတယ်အဲ့တော့ကျွန်တော်တို့ New Zealand တို့ Australia တို့ဘာလို့တွားကြည့်လိုက်လို့ရှိရင်လည်းတို့ရဲ့ဒီ website ရဲ့ကျွန်တော်တို့ဒီအမြဲတမ်းလိုအပ်နေတဲ့လူစင်းရင်းမှာဒီ programming တွေ ID တွေအမြဲတမ်းပါတယ်ဆိုတော့ဒီလိုအလုပ်မျိုးလုပ်ထားခြင်းအပြင်အလွယ်တကူပေါ့နော်ကျွန်တော်တို့အလွယ်တကူဆိုတာကကျွန်တော်ဆိုလိုတဲ့သဘောကအလုပ်အရန်လွယ်ကူမလို့ပြောချင်တာမဟုတ်ဘူးဒါပေမဲ့အခြားလူတွေထက်စားလို့ရှိရင်တော့သူက demand ပိုများနိုင်တာဖြစ်တဲ့အတွက်ကြောင့်မလို့ဖြစ်နိုင်ကြီးပိုများတာပေါ့နော်ဆိုတော့ programming နဲ့ ID ဖြစ်ပါတယ်ဒုတိယကတော့ artificial intelligence AI မှာဆိုတော့ခုန programming နဲ့ ID နဲ့ဘာကွာလဲဆိုလို့ရှိရင် AI ဘိုင်းမှာတော့ AI အတွက် fees တက်ရှိလာတယ်ဆိုတော့ AI က level တွေအများကြီးပဲသူထက်ကွဲသွားတာရှိတယ်ဥပမာ NLP ပေါ့ natural language processing ဘက်ကိုသွားမလားဒါမှမဟုတ်လို့ရှိရင် big data ဘက်ကိုသွားမလားကျွန်တော် level တွေအများကြီးကွဲသွားတယ်ခုနကျွန်တော် GPT လိုမျိုးကျွန်တော် chat တွေဘက်ကိုကျွန်တော်သွားမလား generated ပုံစံမျိုးတွေစီသွားမလားအဲ့လို level တွေအများကြီးကွဲသွားတယ်ဒါအပြင်ကျွန်တော်တို့ AI ကို user တယောက်အနေနဲ့ကျွန်တော်စပြီးတော့သုံးသင်းတော့အချိန်ကိုရောက်ပြီပေါ့နော်ဆိုတော့ user တယောက်အနေနဲ့ဆိုလို့ရှိရင်အနည်းဆုံးတော့ chat GPT ကိုသိချင်တာတွေမေးနေတာမျိုးလို့ကိုယ့်ရဲ့လုပ်ငန်းအတွက်ကိုလိုအပ်တဲ့ content idea တွေရှာနေတာမျိုးလို့ဒါမှမဟုတ်လို့ရှိရင် design ကို AI သုံးပြီးဆွဲနေတာမျိုးဒါမျိုးတော့စပြီးတော့လုပ်သင့်ပြီလို့ကျွန်တော်ယူဆတယ်ဆိုတော့ဒီ artificial intelligence AI ဘက်ကလည်းကျွန်တော်တို့နောက်ကျပြီးကြံနေခဲ့လို့မရတော့တဲ့ level ဖြစ်သွားပြီအဲ့တော့ဒီဘက်ပိုင်းကိုလည်းကျွန်တော်တို့တစ်ချက်လှည့်ပြီးတော့လေ့လာတဲ့နဲ့အထူးသဖြင့်လူငယ်ပိုင်းဆိုလို့ရှိရင်တော့ AI fees ထဲမှာအလုပ်လုပ်ဖို့နဲ့ကျွန်တော်တို့ဒီ AI နဲ့ဆိုင်တဲ့ programming language တွေဒါမှမဟုတ် AI နဲ့ဆိုင်တဲ့ data analysis တွေအဲ့လိုမျိုးဖြစ်အောင်ဘယ်လိုလုပ်မလဲဆိုတဲ့ပုံစံမျိုးတွေကိုလေ့လာတဲ့လို့လူကြီးပိုင်းတွေအနေနဲ့ဆိုလို့ရှိရင်လည်းကိုယ့်ရဲ့လုပ်ငန်းမှာကိုယ့်ရဲ့နေ့စဉ်အလုပ်မှာကိုယ့်ရဲ့နေပယ်မှာ AI ကိုဘယ်လိုအသုံးချမလဲဘယ်လိုလွယ်ကူအောင်လုပ်မလဲဘယ်လိုမြန်ဆန်အောင်လုပ်မလဲဆိုတာကိုစတင်ပြီးတော့ explore လုပ်တဲ့အချိန်ကိုရောက်နေပါပြီเนาะဆိုတော့နံပါတ်2က artificial intelligence AI ဖြစ်ပါတယ်နံပါတ်3 crypto နဲ့ blockchain ဒါကလည်းချို့နိုင်ငံတွေမှာ regulation အရာကန့်သတ်ထားရရှိရချို့နိုင်ငံတွေမှာပိတ်ပင်ထားရရှိနေပေမဲ့တဖြည်းဖြည်းနဲ့တဟုန်တိုးတက်လာနေတာကိုတွေ့နေရတယ် crypto ဒီကျွန်တော်တို့ currency တစ်ခုတည်းမဟုတ်ဘူးကျွန်တော်ငွေကြေးတစ်ခုတည်းကိုပြောတာမဟုတ်ဘူး cryptography လို့ခေါ်တဲ့ဒီ crypto နဲ့ဆိုင်တဲ့ blockchain နဲ့ဆိုင်တဲ့နည်းပညာအကုန်လုံးကိုကျွန်တော်ပြောချင်တာဖြစ်တယ်အခုဥပမာကျွန်တော်တို့ဘယ်လိုနေရာမျိုးတွေမှာတုံးချလို့ရလဲဆို crypto က for example ပေါ့နော် logistic မှာတုံးမယ်ဥပမာကျွန်တော်တို့ရဲ့ပစ္စည်းတစ်ခုကိုဒီဘက်ကနေဟိုဘက်ကိုကျွန်တော်တို့ trade လုပ်တဲ့အခါပို့တဲ့အခါမှာဒီပစ္စည်းပဲရောက်နေလဲဆိုတာကို blockchain ကနေပြီးတော့ကျွန်တော်တို့ခြေရာခံလို့ရနိုင်မယ်တခါဒီပစ္စည်းကငွေရှင်းပြီးသားမရှင်းရသေးဘူးလားဆိုတာကို smart contract နဲ့ကျွန်တော်ချိန်ပြီးတော့ငွေရှင်းပြီးရတယ်ပစ္စည်းကို auto ရုံကနေပြီးတော့စက်ရုပ်ကတခါတည်းကောက်ပြီးပို့တဲ့စနစ်တွေဒါမျိုးတွေက blockchain နဲ့ကျွန်တော်တို့အလုပ်လုပ်လို့ရလာပြီအဲ့တော့ blockchain ဒီဂျားကနေပြီးတော့ penetrate လုပ်ဖို့ဝင်ပြီးတော့ထိုးဖောက်ဖို့ခိုးဖို့ခက်ခဲတာဖြစ်တဲ့အတွက်ကြောင့်မလို့ blockchain ဒီ security တော်တော်ကောင်းတယ်ပြီးရင်ကျွန်တော်တို့လူပါစရာမလိုဘဲနဲ့ automate တွေလုပ်လို့ရတယ်ဆိုတော့ဒီလိုချက်တွေကြောင့်ကျွန်တော် blockchain ကိုနေရာစုံမှာတုံးလာကြငွေကြေးတစ်ခုတည်းမဟုတ်ဘူးတခြားနယ်ပယ်တွေမှာပါတုံးဖို့ကျွန်တော်စပြီးလှုပ်လာကြပြီပေါ့နော်တုံးနေကြပြီအဲ့တော့ cryptocurrency လို့ခေါ်တဲ့ငွေကြေးတစ်ခုတည်းမဟုတ်ဘူးကျန်တဲ့ဘိုင်းတွေနဲ့ကျွန်တော်စပြီးလေ့လာသင့်တယ်အခုဆိုလို့ရှိရင်ဒါ American သမ္မတရွေးကောက်ပွဲလိုဟာမျိုးမှာတော့မှကျွန်တော် Donald Trump လိုသမ္မတလောင်းကနေပြီးတော့ blockchain community နဲ့ crypto community ကိုစောင်းပေးပြီးတော့မဲတွေဆွဲနေတာကိုကြီးချင်းရဖြင့်အခုဆိုလို့ရှိရင်ဒါ crypto နဲ့ blockchain ဒီဘယ်လောက်ထိအရေးပါလဲဆိုတာ
ကျွန်တော်သိလာပြီပေါ့နော်ဆိုတော့ပို့ပြီးတော့လည်းနောက်ထပ်အရေးပါလာနိုင်အောင်ပဲအဲ့တော့ crypto နဲ့ blockchain ကိုစပြီးလေ့လာထားသင့်ပြီအဲ့တော့ crypto နဲ့ blockchain ကိုလေ့လာဖို့အတွက်ကိုကျွန်တော်တို့ DBS မြန်မာနေပြီး DBS crypto ဆိုတဲ့ channel တစ်ခုဖွင့်ထားတာရှိပါတယ် subscribe မှာတင်ထားပြီးပါတယ်အောက်မှာလည်း link ပေးထားပါမယ်အဲ့ဒီကနေပြီးတော့တွားပြီးလေ့လာလို့ရတယ်ပေါ့နော်လောလောဆယ် video အသစ်တွေမတင်ရသေးဘူးဒါပေမဲ့ subscribe လုပ်ထားလိုက်ပါကျွန်တော်အဲ့မှာ in-depth crypto နဲ့ blockchain အကြောင်းသိတဲ့ဆက်ပြီးတော့တင်သွားမှာပေါ့နော်ဆိုတော့ဒါဒီ crypto နဲ့ blockchain ဖြစ်ပါတယ် number 4 foreign languages နော်ကျွန်တော်တို့ English အပြင်တခြားတစ်ခုခုပါတွဲပြီးတော့တင်နေတယ်ဆိုတော့အခုလောလောဆယ်ကျွန်တော်တို့အများစုက English လို့တော့ကျွန်တော်တို့နည်းနည်းပါးပါးတော့အနည်းဆုံးတော့ပေါ့နော်တမင်စားရေးတောက်လောက်ကတော့ပြောတတ်ကြပါတယ်ဘာလို့လဲဆိုတော့ငယ်ငယ်ကလေးကတင်လာခဲ့တာဆိုတော့တော်တော်လေးကောင်းကောင်းနဲ့ကျွန်တော် business level အထိပြောတတ်တဲ့လူတွေလည်းကျွန်တော်နိုင်ငံမှာအများကြီးရှိနေပါပြီဒါပေမဲ့အဲ့ဒီ English ကိုအာရုံစိုက်တဲ့နေတူတခြားဘာသာစကားတွေဥပမာ Spain ဆိုလို့ရှိရင် English ပြီးရင် Spain ကဘာမှဒုတိယအပြောအများဆုံး language ဖြစ်တယ်နော်ဒါမှမဟုတ်လို့ရှိရင် Chinese တရုတ်ဘာသာစကားအဲဆိုတော့လူကြီး1 billion ကျော်ရှိနေတဲ့ပြီးရင်တစ်ကမ္ဘာလုံးမှာလည်းတခြားနေရာတွေမှာစင်ကာပူလိုနေရာမျိုးတွေမှာပါမလေးရှားလိုနေရာမျိုးတွေမှာပါသုံးလို့ရတယ် language ဖြစ်တယ်ကျွန်တော်တို့နိုင်ငံနဲ့လည်းအိန္ဒိယနိုင်ငံဖြစ်နေတယ်ဒါလမ်းလောက်ထားလို့ရှိရင်မမှားနိုင်တဲ့ language ဖြစ်နိုင်တယ်နော်တခြားဘာသာစကားတွေဥပမာထိုင်းနိုင်ငံထိုင်းစကားဆိုလို့ရှိရင်လည်းဟုတ်တယ်ထိုင်းစကားကိုထိုင်းနိုင်ငံနဲ့သုံးတာဒါပေမဲ့ထိုင်းနိုင်ငံမှာလည်းလူကြီးတန်း80ရှိတယ်ထိုင်းစကားတက်လို့ရှိရင်ကျွန်တော်တို့ opportunity ကနောက်ထပ်တန်း80စာတိုးသွားမှာကျွန်တော်တို့ထိုင်းလိုဗီဒီယိုလုပ်နိုင်မယ်ဆိုလို့ရှိရင်ကျွန်တော်တို့ဗီဒီယိုကြည့်မဲ့လူကတန်း80ထပ်တိုးလာမှာနော်အဲ့တော့ဒါကကျွန်တော်တို့အတွက်တော်တော်လေးကောင်းတဲ့ opportunity ပဲအဲ့တော့ကျွန်တော်တို့ဘယ်ဘာသာစကားမှာကျွန်တော်တို့အားနေရဆိုတာမရှိဘူးfor example ကိုရီးယားဆိုလို့ရှိရင်လည်းအခုကိုရီးယားစကားကိုတော်တော်များများပြောကြတယ်နော်ကိုရီးယားစကားကိုတကမ္ဘာလုံးမှာမသုံးမိမဲ့ကိုရီးယားစကားဒီကိုရီးယား language တွေရှေ့ကိုရောက်လာတဲ့နေတဲ့ language တစ်ခုဖြစ်တယ်ဘာလို့လဲဆိုတော့ K-pop တို့ကျွန်တော်တို့ဒီ K-drama တို့ကြောင့်ဟုတ်နော်အဲ့တော့ဒီကိုရီးယား language ကိုလည်းသင်ရင်လည်းမမှားဘူးအဲ့တော့ဘယ်ဘာသာစကားမဆိုသင်ထားရင်မမှားဘူးအနည်းဆုံးတော့ကျွန်တော်တကုန်းကို1000သင်နေရမှာအသုံးဝင်တယ်နော်အဲ့တော့ English အပြင်တခြား foreign language တစ်ခုခုပါတွဲပြီးတော့ကျွန်တော်လေ့လာဖို့အကြံပေးခြင်းနဲ့နောက်ဆုံးနံပါတ်5အချက်ကတော့ financial education ဆိုတော့ကျွန်တော်တို့ဒီပတ်စံကိုဘယ်လိုရှာရမလဲဆိုတာကိုကျွန်တော်တို့အလုပ်လုပ်ပြီးကျွန်တော်ရှာကြတယ်ပတ်စံကိုဘယ်လိုထိန်းသိမ်းမလဲပတ်စံကိုဘယ်လို manage လုပ်မလဲဘယ်လိုကိုယ့်အတွက်အလုပ်လုပ်ပေးအောင်လုပ်မလဲဆိုတဲ့ပညာရပ်တွေကိုကြာတော့ကျောင်းနေမှာကျွန်တော်တို့မတင်ဘူးကျွန်တော်တို့ကျောင်းနေမှာတင်တာတင်ချာပဲရှိရပြီးရင်တွေးခေါ်စဉ်းစားနည်းကိုကျွန်တော်တို့တင်တာပေါ့ဆိုတော့အဲ့တင်ထားတဲ့ဟာတွေကိုကျွန်တော်တို့ဒီ financial မှာပြန်သုံးဖို့ financial education ကိုဆက်ပြီးလေ့လာတယ်ဥပမာဆိုပါတော့ကျွန်တော်တို့ဒီပတ်စံကိုရလာတဲ့ပတ်စံကိုဘယ်လောက် percentage ကိုတော့ကျွန်တော်တို့ကရေရှည်အတွက်ကိုရင်းနှီးမြှုပ်နှံတဲ့တယ်ဘယ်လောက် percentage ကိုတော့ကျွန်တော်တို့ကနေ့စဉ် expense အတွက်ကို cover ဖြစ်အောင်သုံးတယ်ဟုတ်ပြီ investment မှာဆိုရင်တော့ဘယ်ဟာတွေမှာ invest လုပ်တင်တယ် crypto မှာ invest လုပ်တင်တာလား stocks မှာ invest လုပ်တင်တာအင်ချန်မီမှာလားဒါမျိုးတွေကကျွန်တော် financial education ကိုလေ့လာမှကျွန်တော်တို့ပို့ပြီးတော့သိလာမယ်ဟာပေါ့နော်အချို့ရ naturally ကိုယ့်အကိုသိကြရလဲရှိပါတယ်ဒါပေမဲ့အများစုကတော့ဒီ financial education ကိုမလေ့လာထားရတဲ့ကြောင့်မလို့ investment လုပ်တဲ့အချိန်မှာဥပမာ crypto တို့ဘာလို့ဆိုလို့ရှိရင်မသိဘဲနဲ့ကိုယ်မရှိမြအကုန်ပေါ်ထည့်လိုက်မိရရှုံးသွားတယ်ဒါမျိုးတွေဖြစ်နိုင်တာပေါ့နော်အဲ့တော့ကျွန်တော် financial education ကိုလည်းကျွန်တော်တို့လမ်းလုပ်တင်တယ်လို့ကျွန်တော်ယူဆတယ်အဲ့အတွက်2025မှာ financial education ကိုစပြီးတော့လမ်းလုပ်ဖို့အတွက်ကိုကျွန်တော် DBS မြန်မာကနေလည်းဗီဒီယိုတွေအများကြီးတင်ပေးတော့မှာနော်ဆိုတော့ဒါဒီ2025ခုနှစ်အတွက်ကိုကျွန်တော်အကြံပေးခြင်းနဲ့လေ့လာတဲ့အသက်ပညာ5ခုဖြစ်ပါတယ်အဲ့တော့ဒီထဲမှာမပါဘဲနဲ့လေ့လာတဲ့နေတော့ထင်တယ်ဆိုလို့ရှိရင်လည်းကိုယ်မှမိုင်းငယ်လို့ရပါတယ်ဒီအဆုံးထိပြီးအောင်ကြည့်ပြီးတော့ကျေးဇူးများကြီးတင်ပါတယ် DBS Crypto Channel လေးကိုလည်းတွားပြီးတော့တစ်ချက် subscribe လုပ်ထားပြီးပါကျွန်တော်တို့လည်း subscribe မလုပ်ရရင် subscribe လုပ်ပြီးပါကျေးဇူးများကြီးတင်ပါတယ်ငါရှင်းနေနေဖြစ်ပါသေး